ဆက်အနာရှင်တွေကိုပြည်သူတွေအနေနဲ့လှဲနေလေအောင်မြင်းဆောင်မကြံစန့်ကျင်တော်လှန်ကြဖို့မြို့သားညီညွတ်ရေးအစိုးရကစက်တင်ဘာလ9ရက်နေ့မှာကြေညာလိုက်ပါတယ်။ဒီကြေညာချက်ပေါ်မှာတိုင်းသားလက်နက်ကိုင်အဖွဲ့တွေကကြိုဆိုလိုက်ပြီးဆက်အနာရှင်ကိုတိုက်ခိုက်သွားမယ်လို့မြန်မာနောင်ကိုမှတ်ချက်ပေးပါတယ်။မြို့သားညီညွတ်ရေးအစိုးရရဲ့ပြည်သူတော်လှန်ရေးကြေညာချက်နဲ့ပတ်သက်ပြီးကချင်လွတ်မြောက်ရေးတပ်မတော် KIA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကိုမြန်မာနောင်ကစက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာဆက်သွယ်မေးမြန်းခဲ့ရမှာ။UNG အနေနဲ့လုံတင်လုတ်တဲ့တကူဆောင်ရွက်နေတယ်လို့ထင်မြင်ကြောင်းဆရာနာရှင်ကိုနှစ်ပေါင်း60ကျော်တိုက်ခိုက်လာတာဖြစ်လို့ခုခံတိုက်ပွဲတွေကိုလုံဆောင်ရမယ်လို့သူကဆိုပါတယ်။အထူးသဖြင့်ကတော့နိုင်ငံတော်အတိုက်အတာနဲ့စီးရဲလုတ်ချမယ်ဆိုလို့ရှိရင်တော့ပြည်သူလူထုတွေလည်းခုနကကျွန်တော်ပြောလို့ပေါ့ဒီမြင်းအောင်လိုက်အုပ်စုတွေပေါ့နော်အာနာတိတဲ့ဒီအုပ်စုတွေဆရာနာရှင်စိတ်ကိုချုပ်ငင်းဖို့လုတ်ဆောင်နေတဲ့ချူစားနေတဲ့ပြည်သူလူထုကကုတာဝန်ကိုလုပ်ရမယ်လို့ကျွန်တော်ပြောလိုပါလား။ဒုတိယအချက်ကတော့တနင်္ဂနွေနေ့မှာတိုက်အတာနဲ့သူတို့စီးရင်လုတ်ချမယ်ဆိုလို့ရှိရင်တော့နော်ဒီကိုယ့်ရဲ့လုံချုံမှုအတွက်တော့ကိုကအထူးတတိထားဖို့ကတော့လိုမယ်လို့ကျွန်တော်ထင်ပါလဲ။တော်လန်ကြီးဆိုတာတော့အလုံးမှလည်းတာဝန်ရှိတယ်လို့ကျွန်တော်ကပြောလိုပါလား။မျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ထုတ်ပြန်ကြေညာချက်ဟာဆိုရင်ဆရာနာရှင်စနစ်ကိုတိုက်ဖြတ်နေတဲ့ KYU တပ်မဟာ9ရဲ့တော်လှန်ရေးလုပ်ငန်းစဉ်တွေနဲ့ကန့်ညင်နေတဲ့အတွက်ဒီထုတ်ပြန်ချက်ကိုထောက်ခံပြီး NUG နဲ့ပူးပေါင်းလုံဆောင်သွားမယ်လို့ကရင်မျိုးသားအစည်းအရုံး KYU တပ်မဟာ9ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကလက်တို့ကမြန်မာနောင်းကိုပြောပါတယ်ကျွန်တော်တို့ဒီတပ်မဟာ9အနေနဲ့ကတော့ဒီ NUG နဲ့အရင်အချိုတင်ပြီးတော့ဟိုတွေ့ဆုံတာညှိနှိုင်းတာနေတခါမှလည်းမရှိသေးဘူးပေါ့နော်အခုရှိတာကတော့သူတို့ရဲ့သဘောထားနဲ့သူတို့ရဲ့ထုတ်ပြန်ချက်ကကျွန်တော်တို့ရဲ့လှုပ်ဆောင်နေတဲ့တော်လိုင်းလုပ်ငန်းနဲ့သွားပြီးတော့တိုက်ရင်နေတဲ့ပုံမှာကျွန်တော်တို့ကနေပြီးတော့မှသူတို့ရဲ့ထုတ်ပြန်ချက်ကိုထောက်ခံတယ်။နောက်ပြီးတော့သူတို့အဲ့ဒီလိုမျိုးလုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကနေပြီးတော့မှကျွန်တော်တို့ဒင်ရကျွန်တော်တို့ဒီသားမှလာပြီးတော့စုံမထားတဲ့စစ်အနာရှင်ရဲ့စစ်တာအနေကိုကျွန်တော်တို့လည်းပဲဟိုအတနဲ့ဆုံးတော့ကျွန်တော်တို့ဟိုတိုက်ရမှာပဲ။ကရင်ပြည်မျိုးသားတိုးတက်ရေးပါတီ KNPP အတွင်းရေးမှူးတစ်ခုတက်နေရကလည်းပြည်သူတော်လှန်ရေးနေ့စတင်လိုက်ပြီဖြစ်တဲ့အတွက်မျိုးသားညီညွတ်ရေးအစိုးရ NUG နဲ့မဟာမိတ်အဖွဲ့တွေရဲ့ပူးပေါင်းပြင်ဆင်မှုနဲ့စီအေးအရာတက်ခိုက်မှုတွေကိုစတင်ရမယ်နေလို့နားလည်ကြအောင်မြန်မာနောင်းကိုပြောပါတယ်သူတို့ဒီလိုမျိုးတရားဝင်ကြုံညာလိုက်တာကအလုံးလူထုတွေဖြစ်စေဒီအနာရှင်ကိုတွန်းလှန်တဲ့လူတွေတိုက်ကောတော်လှန်တဲ့လူတွေအလုံးတကယ်ပံ့ပိုးလှမ်းဖို့တော်လိုတယ်အစိုးရဝန်ထမ်းအလက်ရှိတောင်းထားဆောင်နေတဲ့ဟိုထားနေကစပါလေဒါတွေသူတို့အင်ဂျီယာထုတ်ပြတယ်လို့အလုံးရောပါဝင်မှတာလေဒီပွဲကပြီးမယ်လို့ကျွန်တော်အဲ့လိုမျိုးပဲမြင်ပါတယ်အယူဂျီကပြည်သူတော်လှန်ရေးကြေညာတဲ့အပေါ်မှာကြိုဆိုပြီးလက်ရှိအခြေအနေအရချင်းပြည်နယ်အတွင်းကမြို့နယ်တွေအလိုက်ဖွဲ့စည်းထားတဲ့ကာကွယ်အဖွဲ့တွေကိုပူးပေါင်းပြီးတိုက်ပွဲဝင်ဖို့ဆွေးနွေးထားတာရှိတယ်လို့ချင်းဒေသကာကွယ်အဖွဲ့ပြောရေးဆိုခွင့်ရှိသူကိုကျွန်ကဆိုပါတယ်ကျွန်တော်အမီတိုင်းကျွန်ဒီတဲ့ဒီကဒီနေ့ဒီကိစ္စပြင်ရဖို့မှာတော့ဝန်တာချုပ်စုပါလို့နော်ဒီလေဒီဒီလေနောက်ပိုင်းမှာတော့ကျွန်တော်ချင်းပြည်နယ်တက်ကလေးတို့ဒီရေညိုနေပြီးပြီးမှရှိတဲ့လူရောတို့လူစုလိုက်ပြီးတာပဲဒီရေကြားလုံးတို့စုစုမှုယူတော့နေတာပေါ့နော်တို့ဒီဘူပြီးတော့ဘဝတ်ဘဝတ်ပေါ့နော်ဒီကျွန်တော်တိုက်တာချင်းဒီအားလုံးကဒီရပ်ပေါ်ဆောင်ရပြီတော့တူတူတိုက်ခွင့်ချဖို့ကိုလေကျွန်တော်ဆုံးဖြတ်ထားတယ်ဆွေးနွေးထားတယ်ဒီလိုရှိရပါတော့ကြပ်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းကမြို့နယ်မှာစစ်ကောင်စီတပ်တွေကိုခုခံတိုက်ခိုက်နေတဲ့ KNY မျိုးသားကာကွယ်ရေးတပ် KNY ရဲ့ပြောရေးဆိုခွင့်ရှိသူကလည်း NUG ရဲ့ကြေညာချက်နဲ့ပတ်သက်ပြီးကြိုဆိုပေမဲ့လည်းကြေညာတဲ့အချိန်ကာလဟာစောလွန်းနေလို့မြန်မာနောင်းကိုပြောပါတယ်ကျွန်တော်တို့အခုကြည့်နေတဲ့ပုံမှာတော့ဒါသိစီရယ်ကျွန်တော်ဒီချက်ပြောချင်တာပါ။ဒါပေမဲ့ကြည်ညာလာပြီဆိုရင်လည်းမပြီးဘောနော်ကျွန်တော်ပြင်ရမယ့်ဟာတွေအများကြီးရှိတယ်။ကျွန်တော်စီးပြီးဆောင်ရပေးကြရတယ်ကျွန်တော်တို့ဘလောက်အစီအစဉ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဘလောက်ဖြစ်ချင်ထားလဲပေါ့လေဒီကျွန်တော်ကြည်ညာကတော့ဒါကပေါ်လို့လေကျွန်တော်အဲ့လိုပဲတောင်းပါချင်ကြဟုတ်ကင်းဒီဒေသမှာစစ်တပ်ကရင်ကလေးကစီအေးလှုပ်ရှားမှုတွေရှိနေပြီးတိုက်ပွဲတွေဟာနေ့စဉ်လိုလိုဖြစ်ပွားနေကြောင်းဒါအပြင်ဒီဒေသကြောင့်ပြီးနောက်ပိုင်းမှာလည်းတိုက်ပွဲအရှိန်ပုံမှန်မြင့်တက်လာလိမ့်မယ်လို့လည်းသူကဆက်လက်ပြောဆိုပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ဟာအာဏာသိမ်းစစ်တပ်ကိုတော်လှန်တိုက်ခိုက်ဖို့စတင်ကြေညာလိုက်တဲ့နေ့မှာပဲကင်းယုံတပ်မဟာလေးနယ်မြေဖြစ်တဲ့တနင်္သာရီတိုင်းပလောမြို့နယ်နဲ့တရချောင်းမြို့နယ်ဒေသဘက်မှာကင်းမျိုးသားအစည်းအရုံးကင်းယုံနဲ့အတူ PDF တပ်ဖွဲ့တွေပူးပေါင်းပြီး
စစ်ကောင်စီတပ်အချို့နဲ့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပါတယ်။ဒါအပြင်မကွေးတိုင်းပါဝင်ဒေသအချို့မှာပြစ်ခတ်မှုပေါက်ကွဲမှုအချို့ဖြစ်ပွားခဲ့ကြောင်းသတင်းတွေထွက်ပေါ်နေပေမဲ့လည်းမြန်မာနောက်အနေနဲ့အသေးစိတ်ရှင်းနေကြတော့မေးမြန်းလို့မရသေးပါဘူးခင်ဗျာ။